ထာဝရကုသိုလ်တွေကိုမြတ်စွာဘုရားထုတ်ပြပြီးဟောတာကုသိုလ်6မျိုးကိုဒီမှာရှင်းပြီးတော့ဟောတာနော်နံပါတ်1ကအာရမရောပါအယံသစ်ပင်တွေကိုစိုက်ပျိုးပြီးအများအကျိုးကိုပြုတဲ့ပုဂ္ဂိုလ်မျိုးဘုရားနေစိုက်ပျိုးတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေမှာကုသိုလ်တရားနေရောညာမှာတိုးတက်နေတယ် ဒါကြောင့်လို့ဆိုရင်ဒုက္ကုသဝထာဝရကုသိုလ်နေတတိယယနေ့တိုးမှာပဲညတတိယညတိုးဆိုလိုတာဒါထာဝရကုသိုလ်ကြောက်သွားတဲ့ကုသိုလ်မဟုတ်ဘူးလေဥယျာဉ်စိုက်ပျိုးလိုက်တဲ့ဖြင့်ထိုးဥယျာဉ်ကိုမှီပြီးတော့ပထမဆုံးဘုသူတွေအကျိုးရတော့ဆိုငါကလေးတွေတော်တရိတ်ဆန်နေဟာဒီဥယျာဉ်ဥယျာဉ်တွေကိုမှီပြုပြီးတော့စားစရာတွေပြပြဝါရအဲ့လိုသိပ္ပံစိုက်ပေးထားတဲ့အခါမှာ နဲ့ကလေးတွေဟာတည်ရိတ်ခိုးပြီးတော့တိဗ္ဗံမှာရှိတဲ့အသီးလေးတွေစားပြီးဘလောက်စိတ်ချမ်းသာကြကောင်းသူတို့ဘဝဟာလုံခြုံသွားနောက်တစ်ခါကိုမမြင်ရတဲ့တတ္တဝါတွေဟာလည်းပဲတိဗ္ဗံရိတ်တွေပါမီးပြီးတော့သူတို့ရဲ့ပုံမိမ့်မှန်တွေဟာရှိတယ်အဲ့တော့ကိုမမြင်ရမဲ့တတ္တဝါတွေဟာလည်းပဲအခုလို့အယံဥယျာဉ်စိုက်ပျိုးပြီးတော့ထားခြင်းအဖြစ်တတ္တဝါတွေပုံမှာအများကြီးကျိုးပြူသွား ကုသိုလ်တိုးတာပဲချိန်တိုးတာတော့တတိယယဝန္တယကုသိုလ်တိုးတယ်အဲ့တော့ခဏခဏသတိရကုလုပ်တာပဲဟာတို့ဆိုနောက်တစ်ခုကရှင်းစနာတေတုကာရကတေတုဆိုတာတရားဟိုဘက်ဒီဘက်ချောင်းချားနေတယ်ဟိုဘက်ဒီဘက်သွားဖို့လွယ်ကူအောင်တရားခင်းပေးဒီသွားလို့လာလို့ကုသန်းလို့လွယ်ကူအောင်တရားခင်းပေးတယ် ကုသိုလ်တေတုကာရကတို့ခေါ်တယ်တရားခင်ပင်နဲ့လူတွေဟာဒီဟိုဘက်နဲ့ဒီဘက်ဆက်သွယ်ရေးကိုချမ်းသာလွယ်ကူစွာသွားနိုင်အောင်စီမံပေးတာဖြစ်တော့ကြောင့်သူ့အတွက်ကလည်းပဲဒီတရားဟာအများကိုအကျိုးပြုတဲ့အရာဖြစ်သည့်အတွက်ကြောင့်တွေးမိတိုင်းဝန်တာစရာဖြစ်တယ်ဝန်တာတိုင်းဝန်တာတိုင်းဒီကုသိုလ်ဟာလည်းပဲတိုးနေတဲ့ကုသိုလ်မျိုးဖြစ်တယ်လို့ ဥယျာဉ်စိုက်ပျိုးတဲ့ကုသိုလ်တိဗ္ဗံစိုက်ပျိုးတဲ့ကုသိုလ်တရားခင်းပေးတဲ့ကုသိုလ်နော်၃မျိုးနောက်တစ်ခုကဘာလို့ဆိုပပ္ပင်္စဥဒ္ဒပါနင်္စရေတံတိဥပတ္တယပပ္ပင်္စဆိုတာမြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုကဘာလို့ဆိုရေဥစဉ်တဲခုခေတ်တော့ရေဥစဉ်ကယဉ်ကျေးမှုကပြောင်းနေတယ် တော်လာတဲ့လူတွေကိုပန်းပြေးပြီးတော့အစဉ်ပြေစေတဲ့ကုသိုလ်မျိုးဖြစ်သည့်အတွက်ကြောင့်အများကိုအကျိုးပြုတဲ့ပြဟိတလုပ်ငန်းတစ်ခုဖြစ်လို့စေချမ်းသာကြကောင်းတဲ့ကုသိုလ်ပဲဘသူရဲ့လူသတ်မှတ်တာမဟုတ်ဘူးဒီလမ်းကြောကသွားတဲ့ပုဂ္ဂိုလ်တွေမှလည်းဆာလောင်မုတ်သိမ့်လို့ရှင်ခြေလေးတောက်ပြီးအားလေးပြေးတဲ့အခါခီးဆက်နိုင်ကြတယ်ပေါ့နော်မြန်မာလူမျိုးတွေရဲ့ရေဦးစဉ်ကုသိုလ်
ชีกามะเพียบๆยีรวยมะเพียบๆชีช่าเรยะริดาริมาอวิสีตวินตุหลู่ราเวเพียบๆโยโยยีรวยตุราเวเพียบๆโตโมยีกาซอลตุราเวเพียบๆอะลุชีสุราหลู่ริด้วยมะซออโจปุมะเตมุโกกาเวปี้เรชีเนหะปุริโกอีมะซีเรคะนะโกตั้มแจตวาซีเรพลาวเฟเปมันเปมันเมญนาริติเลยะเห็นล้านตวาเร อ๋อยีแห่อโจฤทธิ์เนี่ยตันศีลตัวเนี่ยลั้นซ้ําตัวเนี่ยไอ้อโจฤทธิ์ကိုမျိုးကိုးပြီးတော့ကုသိုလ်ကောင်မှုလုပ်ပြီးလူတန်းထားတဲ့ပုဂ္ဂိုလ်ရဲ့ကုသိုလ်ဟာလည်းပဲထာဝရကုသိုလ်မျိုးဖြစ်တယ်တဲ့အလုံးငါးမျိုးရှိတယ်နံပါတ်၄ကအယံဥယျာဉ်စိုက်ပျိုးပြီးတော့လူတန်းတဲ့ကုသိုလ်သစ်ပင်စိုက်ပျိုးပြီးတော့လူတန်းတဲ့ကုသိုလ်တရားခင်းပြီးတော့လူတန်းတဲ့ကုသိုလ်ရှင်ဥစဉ်လူတန
yedrandi upadaya. Yedrandi upadaya, sao sao lureza. Sao sao lureza niyama. Diniyama belu sao uro uno salema bao. Bedu lureza salema bao. Yama lumiuri ya yenjibuma, lambe seya sao biklure ejensirale. Erilu, sao ure sao biro lure buku halebe. Lango lanari, demiasa, jubure.
ကုသိုလ်မျိုးဖြစ်သည်အတွက်ကြောင့်ဝန္တာပိတိဖြစ်เสียသာဝရကုသိုလ်မျိုးဖြစ်ပါတယ်။ယသဗျာကိုယ်တိုင်ဟောခဲ့တဲ့ဒီတုတ်တံမှာဒီကုသိုလ်မျိုးတွေကိုသာဝရကုသိုလ်မျိုးတွေကိုလုံးလို့ရှိရင်နေလဲညာရောတတိယရဲခါတိုင်းမှာကုသိုလ်တွေအမြဲတမ်းတိုးတယ်ဆို။